အားလုံးပဲမင်္ဂလာပါဒီဗီဒီယိုမှာဆွေးနွေးရှင်းပြပေးမယ့်အကြောင်းအရာကတော့ဒီပန်ကာပေါ့နော်ဒီပန်ကာကဒီမှာကျိုး၅ချောင်းပါတယ်ဒီမှာနော်ဒီမှာ3 4မှာ5ပေါ့နော်ဒီမှာကျိုး၅ချောင်းပါတဲ့ပန်ကာတွေမှာနော်ဒီမှာဒီကောင်ကကပစီတာပေါ့ဒီကပစီတာတက်ရမယ်ကျိုးနော်ဘယ်မှာတက်ရမှာလဲဒီမှာကျိုးက5ချောင်းပါတယ်အဲဒီ5ချောင်းထဲမှာဒီကပစီတာကဘယ်ကျိုးကိုတက်ရမှာလဲဆိုတာကိုဒီဗီဒီယိုမှာနော်ရှင်းပြပေးမှာဖြစ်ပါတယ်နော်ဒီဟာဘယ်လိုရှာရမလဲပေါ့နော်အဲ့တော့ဒီကပစီတာတက်ရမယ်ကျိုးရှာတာကဘယ်လိုရှာမလဲဆိုရင်ဒီမှာ digital meter ကိုကျွန်တော်တို့ကအသုံးပြုပြီးတော့ရှာမယ်နော်ဒီမှာဆိုလို့ရှိရင်ဘယ်မှာထားရမလဲဆိုရင်သူ့မှာ scale တွေကနော်အများကြီးပါတယ်အဲ့ဒီထဲမှာကျွန်တော်တို့က on scale ကိုထားလိုက်မယ် on scale ဟာဒီမှာဆိုလို့ရှိရင်ဒါနော်ဒီမှာထားလိုက်မယ်အဲ့တော့ဒီ6K လောက်မှာထားလိုက်မယ်เนาะ 6K ဆိုကျွန်တော်တို့ဒီမှာ 1000 ကျော်တဲ့เนาะ scale လောက်မှာထားလိုက်မယ်ထားပြီးရင်ဘယ်လိုလုပ်အောင်လဲဆိုရင်ဒီမှာသူ့ရဲ့ဒီမှာ program နှစ်ခုပါတယ်ပါတော့ကြတော့ဒီမှာအနက်ကိုဒီမှာဒီကွန်မှာကျွန်တော်တို့စိုက်လိုက်မယ်เนาะစိုက်ပြီးတော့အနီကိုဒီမှာစိုက်လိုက်မယ်เนาะဟုတ်ပြီเนาะစိုက်ပြီးလို့ရှိရင်ဒီမှာဟုတ်ပြီเนาะစိုက်ပြီးရင်ဘယ်လိုလုပ်ရမလဲဆိုရင်ဒီမှာဒီကျိုးပေါ့ဒီကျိုးတွေတဲကမှเนาะအုံတံမိုးများတာကိုကျွန်တော်တို့ကရှာမယ်အဲ့ဒါကိုဘယ်လိုရှာမလဲဆိုရင်ဒီမှာကျိုးတစ်ကျိုးကျိုးကိုဒီမှာအသေးเนาะဒီကျိုး5ချောင်းနဲ့ဒီကျိုး5ချောင်းနဲ့ကတစ်ချောင်းကိုဒီပရော့တန်2ချောင်းနဲ့เนาะတစ်ချောင်းချောင်းနဲ့အသေးချီထားလိုက်မယ်เนาะအဲဆိုလို့ရှိရင်ဒီမှာအနက်တံပေါ့ဒီမှာလဲအနက်တံပေါ့เนาะဒါဘယ်ကျိုးပဲချီချီရရเนาะဒီမှာဆိုလို့ရှိရင်ဒါအဖြူပေါ့အနက်ပေါ့ကြိုက်တဲ့ဟာကိုချီမယ်ဒီမှာဆိုရင်ဒီမှာအနက်ကိုကျွန်တော်ဒီမှာအသေးဒီလိုပတ်ထားလိုက်မယ်เนาะဒီလိုပတ်ထားပြီးတော့ဘယ်လိုလုပ်ရမလဲဆိုရင်ဒီမှာကြံတဲ့ဒီအနီနဲ့ကျွန်တော်တို့ကလိုက်ပြီးတော့ထိကြည့်မယ်ဒီမှာဆိုလို့ရှိရင်အဖြူကိုထိကြည့်လိုက်မယ်ထိကြည့်တဲ့အခါမှာဒီမှာ691အုံပြတယ်เนาะဟုတ်ပြီเนาะပြီးရင်ဒီမှာအနီကိုထိကြည့်လိုက်မယ်အနီကိုထိတဲ့အခါမှာဒီမှာ 1.2 ဆိုတော့ဒါ 1000 ကျော်ပေါ့เนาะဒီနီဝါပေါ့နီဝါကြားလေးကိုထိကြည့်တဲ့အခါမှာ 1.2 ဆိုတော့ 1000 ကျော်ပြရတယ်ဒီမှာ600ကျော်ပြရတယ်เนาะတံမိုးတွေကျွန်တော်တို့အမှတ်ထားမယ်เนาะမှတ်ထားပြီးတော့ဒီမှာတကူချင်းကိုဒီမှာတိုင်းကြည့်လိုက်မယ်ဒီမှာဆိုရင်ဒါ900ကျော်ဒီမှာဆိုရင်เนาะငါးရာကျော်ပေါ့เนาะဒီမှာ900ကျော်ပြရတယ်အဲ့တော့ဒီမှာဒီကျိုးနှစ်ချောင်းကိုတိုင်းကြည့်တဲ့အခါမှာဒီကောင်ကိုပုံသေးထားပြီးတိုင်းတဲ့အခါမှာဒီကောင်ဟာခုချိန်နေမှာအုံတံမိုးအများဆုံးเนาะအဲ့တော့ဟုတ်ပြီကျွန်တော်တို့ကဒီမှာပုံသေးထားတဲ့ဒီမှာထားလိုက်တယ်เนาะထားပြီးတော့အုံတံမိုးအများဆုံးကျိုးရှာတဲ့အခါမှာဒီအနက်ကိုပုံသေးထားပြီးရှာတဲ့အခါမှာဒီကောင်လေးပြရတယ်เนาะအဲ့တော့တေချာအောင်ကျွန်တော်တို့ကဒီမှာတခြားကျိုးလေးကိုပြောင်းကြည့်လိုက်မယ်เนาะတခြားပဲကျိုးပြောင်းကြည့်မလဲဆိုရင်ဒီမှာဒီအနီကျိုးလေးကျွန်တော်ပြောင်းကြည့်လိုက်မယ်เนาะခုနကတွေ့တာဒီမှာအနီနဲ့အဝါနဲ့ကြားလေးပေါ့เนาะအဲ့တော့ဒီမှာဒီကောင်ကိုကျွန်တော်တို့ကဒါထားလိုက်မယ်ထားပြီးရင်ဒီအနက်ကိုဒီမှာเนาะဒါပုံသေးဒီမှာထားလိုက်မယ်เนาะပုံသေးဒီမှာချထားလိုက်မယ်ချထားပြီးလို့ရှင်ဒီမှာအပြာကိုတိုင်းကြည့်မယ်ဒီမှာ200ကျော်ပြနေတယ်ဒီအဖြူဆိုလို့ရှင်100ကျော်ပြတယ်ဒီအနက်ဆိုလို့ရှင်900ကျော်ပြတယ်ဒီမှာဆိုလို့ရှင်900ကျော်ပြတယ်အဲ့ဒီလိုမျိုးပဲเนาะဒီမှာဒီခုအနီတံပြီးပြီအနီနဲ့အနက်နဲ့ပြီးပြီเนาะအနက်နဲ့ပြီးဆိုဒီမှာအပြာပေါ့เนาะအပြာကိုထားကြည့်လိုက်မယ်ထားကြည့်ပြီးတော့ကျွန်တော်တို့အုံတံမိုးတွေကိုဒါမှတ်ထားမယ်เนาะမှတ်ထားပြီးတော့ဘယ်လိုလဲဆိုရင်ဒါအဲ့ဒီတံမိုးတွေမှတ်ထားတဲ့ထဲကမှအများဆုံးရတဲ့အုံတံမိုးเนาะအဲ့ဒီဂျိုးနှစ်ချောင်းဟာကပစီတာတက်ရမယ်ဂျိုးပဲဒီမှာဆိုလို့ရှိရင်ဒါ900ကျော်ဒီမှာဆိုလို့ရှိရင်900ကျော်ဒီမှာဆိုရင်ဒါဆိုလို့ရှိရင်เนาะ60ကျော်လေးပဲရှိတယ်เนาะ60ကျော်လေးပဲရှိတယ်အဲ့လိုမျိုးပဲဒါတချိုးချင်းတချောင်းချင်းကိုဒါပုံသေးထားပြီးတော့တိုင်းကြည့်လိုက်မယ်တိုင်းကြည့်တဲ့အခါမှာအုံတံမှုအများဆုံးဟာဒီမှာဆိုလို့ရှိရင်ဒီကောင်ကိုတိုင်းကြည့်လိုက်မယ်เนาะဒီနီဝါကြားလေးကိုเนาะပုံသေးထားပြီးတော့တိုင်းလိုက်မယ်တိုင်းတဲ့အခါမှာဒီမှာဆိုရင်600ကျော်ဒီမှာ900ကျော်ဒီမှာ900ကျော်ဒီမှာဆိုလို့ရှိရင်ထောင်ယူအဲ့တော့သိကြရတဲ့ဒီကျိုးပဲเนาะဒီနီဝါလေးနဲ့ဒီအနက်ကလေးနဲ့ဟာအုံတံမိုးအများဆုံးရတဲ့ကျိုးပဲเนาะဒ
ဒီနှစ်ချောင်းကတထောင်ကျော်ရတယ်တရားကျိုးတွေဆိုလို့ရှိရင်ဒါ100ကျော်လို့500ကျော်လို့900ကျော်လို့ပေါ့နော်ဒီမှာဆိုရင်ဒါကတထောင်ကျော်ပြရတယ်အဲ့ဒီတထောင်ကျော်ပြရတဲ့ကျိုးဟာဒီကပစီတာတက်ရမယ်ကျိုးနော်ဒီမှာဒါလေးလိုတက်လိုက်မယ်ဒီမှာဒီဝါးချားလေးနဲ့ပေါ့ဒါအကျက်တလို့တက်လို့ရတယ်နော်ဒီကောင်ကအပေါင်းနှုတ်တွေမရှိဘူးဒီလိုတက်ရမယ်နော်ဟုတ်ပြီနော်နားလည်လိမ့်မယ်လို့ထင်ပါရနော်ဒီမှာဆိုလို့ရှိရင်ဒါအုံတံမိုးအုံစကေးမှာထားမယ်ထားပြီးလို့ရှိရင်ဒီကျိုးကိုပုံသေးထားပြီးတော့အုံတံမိုးတွေတိုင်းကြည့်မယ်တိုင်းကြည့်တဲ့အခါမှာအုံတံမိုးအများဆုံးပြတဲ့ကျိုးဟာကပစီတာတက်ရမယ်ကျိုးပဲနော်ဟုတ်ပြီနော်ဒါဆိုလို့ရှိရင်ဒီကျိုး၅ချောင်းပါတယ်ကပစီတာဒီမှာနော်ဒီကျိုး၅ချောင်းပါတယ်ဒီပန်ကားဒီမှာကပစီတာတက်ရမယ်ဒီကျိုးနှစ်ဆရှာတဲ့နည်းကိုနားလည်လိမ့်မယ်လို့ထင်ပါရနားမလည်တာရှိရင်လည်းမေးမြန်းနိုင်ပါတယ်နော်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ